ကျွန်တော်ငယ်ရုံးတဲ့ကိုဝဲဟောက်စီတစ်ခုမှာရုံးဖြစ်ပြောင်းလဲဖို့ပါဝင်ရတဲ့အစ်စင်တွေကများပြားလုပ်နေတဲ့အတွက်ကြောင့်မို့လို့ဆက်လုပ်ငန်းမှာရှိတဲ့ဝန်ထမ်းတွေအားလုံးရောဒီပညာရှင်တွေရောပေါင်းပြီးတော့ချိန်တစ်ခုယူပြီးတော့တည်ဆောက်ခဲ့ရပါတယ်။ဒီတောင်းကလာစက်မှုစုံထဲမှာပဲတကယ်တမ်းဝဲဟောက်စီရှိတယ်။တခြားနိုင်ငံတွေမှာလည်းဒီဝဲဟောက်စီကိုကွန်ဗတ်လုပ်ပြီးတော့တုံး
လုပ်ငန်းဝင်တစ်ခုဆိုတာလုံတွေလဲပစ္စည်းရပဲပြီးရခါကျတော့ဖန်တီးနိုင်မှုဆိုင်ရယ်လဲတိုးတက်ရမယ်နောက်ပြီးတော့တတန်းတတားရှိရမယ်ပုံစံကွက်ထဲမှာထည့်ထားတဲ့လေးတောင်ဆန်တဲ့ rigid ပုံစံတွေကနေခွဲထွက်ပြီးတော့ပို့ပြီးတော့တတန်းတတားရှိတော့ချင်းချင်းနွဲ့နွဲ့ထွဲ့ထွဲ့လှုပ်လှုပ်နိုင်တဲ့လုပ်ငန်းဝင်တစ်ခုကိုညံဖန်တီးပေးကြတယ်ဒီအဆောက်အဦးကနိုင်ငံသုံးဘက်ပိတ်ဖြစ်တယ်အဲ့တော့ထဲမှာလူတွေတရားခုနစ်လုံးနေဖို့ဆိုရင်ဒီနေရာကြီးကိုကျွန်တော်ပြန်ပြီးတော့လန်လုပ်ဖို့လို ဟိုရှေ့လိုက်ကြီးထဲမှာကျွန်တော်တို့ကအောက်ဒေါ်အင်ဒေါ်ရောနေတဲ့စပိတ်တွေကိုဖန်တီးလိုက်တယ်ရှေ့ဆုံးမှာကျွန်တော်တို့ကဖရန့်ကော့ဒ်ရလိုမျိုးတစ်ခုလုပ်လိုက်တယ်နောက်ဖက်ချမ်းမှာအင်နာတွေဒီစုခန်းတွေအရှိဘက်မှာတခါဘရိတ်အောက်စပိတ်တွေနောက်တစ်ခုထပ်ဖန်တီးပြီးတော့ဘက်ယတ်တဘုံတွေထပ်လုပ်လိုက်တယ်အဲ့တော့ဘာလုပ်လို့ရလဲဆိုတော့ဒီထဲမှာနေတဲ့ဝန်ထမ်းတွေကသူတို့အဲကွ
အဲ့တော့ကျမတို့ကရုံးဝတ်တက်မှာဘယ်လိုဖြစ်ချင်လဲဆိုတော့ပညာရှင်တွေရဲ့နောက်ပြီးရဲ့ခါကြတော့ဒီပညာရှင်တွေကနေစိတ်ကူးတီထွင်လိုက်တဲ့ဟာတွေကိုအကောင့်ထဲပေါ်ရလူတွေရဲ့နောက်ဆုံးအသုံးပြုရလူတွေရဲ့အားလုံးကိုတနေ့ရဲမှာဝန်ဆောင်မှုပေးတဲ့လုပ်ငန်းတစ်ခုဆလူရှင်းစင်တာတစ်ခုဖြစ်ချင်ပါတယ်ကျမတို့ရုံးကိုလာတဲ့ဘယ်သူမှမဆိုအဖြစ်ရရသွားတဲ့ဆလူရှင်းတွေရသွားတယ
common spaces တွေထည့်ပြီးတော့စဉ်းစားဖို့လဲတောင်းဆိုခဲ့ပါတယ်။တာမန် space တခုပေါ့နော် warehouse ကြီးသူများတွေဟိုပစ္စည်းကိုလောင်းတဲ့ဟာတုတ်လောင်းတဲ့ဟာကြီးကိုကျွန်တော်တို့ကဘယ်လိုထူးခြားတဲ့မတူတဲ့အတုံးချမှုတခုကိုပြောင်းလဲပေးနိုင်တယ်အဲ့ဒါကိုကျွန်တော်တို့ architect တွေလည်းအရန်စိတ်ဝင်စားကြတယ်ဒါကိုလည်းကျွန်တော်ဒီ project မှာအောင်မြင်လုပ်နိုင်တယ်လို့ကျွန်တော်ယူဆပါတယ်ဒီနေ့ဒီချိန်မှာတော့ဇဲလုပ်ငန်းစုကနေရာအသစ်မှာ project တွေအတွက်ဖြေလေးကိုဖန်တီးပေးလာမယ် one stop solution center အဖြစ်ပူမိုကောင်းမွန်တဲ့ဝန်ဆောင်မှုတွေကိုပေးဖို့အတွက်အစဉ်အသင့်ဖြစ်နေပါပြီဇဲလုပ်ငန်းစုရဲ့ဒလေထုံစံအတိုင်းနောက်ထပ်ပူမိုကောင်းမွန်တဲ့ project အသစ်တွေကိုဘယ်လိုဖန်တီးမလဲဆိုတာကိုဆက်လက်ဆောင်ကြည့်အားပေးစေချင်ပါတယ်ရှင်